တဲရုံမအိတ်ကြတယ်လို့လည်းတေဇာပေါက်လာပါလို့မင်းမမီကပြောသွားတာကိုဘာလို့လေးမထားရလဲကျွန်တော်မင်းမိဘတွေကဂုံတေရှိလူကြီးလူကောင်းဆိုရယ်ဂုံကိုမင်းကလည်းဖြတ်သိလိုက်တာပဲမင်းကြောင့်ဒေရုံဘယ်လောက်ရှက်ရတယ်လဲမင်းမစင်စားဘူးလားတားတို့ agree လုပ်ထားတာတားအိမ်အောင်ရေးကိုတားပဲရွေးချယ်ခွင့်ရှိတာဆိုတားလက်ထက်ကျင်တာအင်ဂျင်ဆိုတာကိုပြောပြီးသွားရည်လေဟာညိုညိုမကောင်းတဲ့မိန်းကလေးကိုချွဲမှပြစ်လက်မခံနိုင်ပါဘူးလို့မင်းကိုပြောထားပြီးသားလေဘာလို့ဒါကိုထက်တလဲလဲပြောနေရတာလဲတတော်မမိုင်တေးရတောင်းနားလဲပေးပါဒိန်းနဲ့မမီတို့ဒီကိုပြန်လာပြီးမိမလိုက်တောင်းပေးဖို့ဆိုတာအစကတည်းကအင်ဂျင်ကိုလိုက်တောင်းပေးဖို့ပဲလေအခုမှသူများပြောစကားတစ်ခုတည်းနဲ့ဘာလို့ပြောင်းလဲရတာလဲတောင်းအောင်မရှိရလူမှမဟုတ်တာတောင်းလွတ်လပ်ခွင့်ပေးပါတေးရမိကုံမီယောက်ျားကောင်တိတ်ဆန့်တဲ့အလုပ်ကိုလုပ်နေလို့မင်းကထင်းနေရလားမင်းအင်ဂျင်ကိုဘလောက်ချစ်ချစ်ဘလောက်ယူယူမင်းရောက်ခင်မျိုးဆိုရကောင်မလေးကအများကြီးနင့်လာခဲ့ရတာမင်းကိုချစ်ခဲ့တာလေမင်းရောက်သူ့ကိုသူတောင်တက်တင်မလို့လုတ်ခဲ့တဲ့ဒီကလေးမလေးရဲ့နင့်နာမှုကိုကြာမင်းဘလို့ပြန်ရော်ပေးမှာလေတော်တော်တောင်းပန်ထားပြီးသားလေခင်မျိုးကသူ့များရဲ့အတွက်စေလုံးချောကောင်းနေလေတတ်ချက်တာအင်ဂျင်ဟုတ်ပဲဟောမင်းဘာဖြစ်နေတာလဲခေါ့တော်ပြီတော်ပြီညက်လေနက်နေပြီဒီကိစ္စကမနက်မှဆက်တော့တော့ရန်နာမင်းအများကြီးစဉ်းစားဖို့လုံနေပြီနော်အင်ဂျင်အောက်မှာသူရင်ရောက်နေပြီ။ဟောဟောမမမလားမလေးလည်းပြီးပြီ။တော်ရမနမမမလားတတ။အတား။ဟောဟဲ့ညနေချင်းဒီဇိုင်နာနဲ့ချိန်ထားရနော်။အဲ့ဒါသူရင်နဲ့ပဲတူလာခဲ့ကြားလား။ Okay ပါမမမလားရဲ့။ဘယ်မေးလို့ဖြစ်မှာလဲကိုရီအပြက်ပွဲခံရမယ်ပွဲပဲဟောက်။တန်းပြရနဲ့တန်းလာခဲ့မယ်ဟုတ်ပြီလား။လာခဲ့လာခဲ့။ညီကဘလို့ပဲဖြစ်ဖြစ်အတွေ့အကြုံယူထားရမှာ။ပြရနေညီတို့နှစ်ယောက်အလှဲ့ဆိုတော့မမလာလေလိုပါသေးတယ်ဘာလို့ရှောက်ပြောနေမှမသိအင်ဂျင်ကိုကတော့မမမလာလို့မိလာဆောင်ပို့တယ်အမြန်ဆုံးပြီးစေချင်တယ်ပြီကွာအဲ့ဒါမှသူတို့နဲ့ပြီးမှကိုလို့လည်းအမြန်ဆုံးရှောက်အချိန်လေးယူလဲကွာအမြန်ဆုံးကြော်ပြစ်လိုက်ချင်တယ်นั่นเลยสึกกูเห็นฉะก็တော့အဲ့မခမ်းမဲ့เนาะဘသူကရှင့်ကိုချက်ချင်းယူမယ်လို့ပြောလို့လဲဟာမယူတော့မရဘူးလေရင်းထားရင်းနေတာအများကြီးចောင်းကြို့ဖို့လှုပ်ထားတာရောမျက်နှာလေးတစ်ချက်မညိုးအောင်ဖြူးဆိုင်ထားတာရောအရင်ကြီးအရန်ကိုများနေပြီเนาะအင်ဂျင်ကို့ကိုမယူတော့မရဘူးเนาะဟွန်းမကျင်းတ်လို့ရှင်လဲလဲတည်လိုက်လीကျမတက်ရောခုမငငယ်လေးပဲရှိတယ်အိမ်အောင်တယ်လှုပ်စီရတာလှုပ်မယ်ဆိုရင်သူတို့လာဒီမှာအဆင်သင့်ရှိပါရဲ့ဆိုလို့တည်ဦးเนาะကတော့ပါသေးရဲ့ကောင်းတာကြီးဆိုင်မှာမှာအစ်စ်စ်ဟာဒါလည်းလုပ်ပေးစရာမလိုပါဘူးသူစားရေကုလာတာလေသူစားအောင်မေးချင်တာလေးရှိတော့ဟောမပေးစရာရှိလို့လဲမှာပဲအင်ဂျင်ရဲ့ဖုန်းနံပါတ်လေးလိုချင်လို့အင်ဂျင်ဖုန်းနံပါတ်ဟုတ်လားဘာလို့မလဲမကဲ तू နဲ့စကားပြောစရာရှိလို့စကားပြောမလို့ဟုတ်တယ်ငငယ်လေးကမမခိုင်နုံမိသားစုပေးလိုက်တဲ့ဒုက္ခဘောင်းဆုံးဒါတော့မလေမမခိုင်ကဘာဖြစ်ဖြစ်သူ့ကိုကျွေးမွေးဆောက်ရှောက်ခဲ့တာအဲ့ဒီကျေးဇူးတရားမှမထောက်တင်းကပြန်ပြီးလက်စားချင်မှုလုပ်နေရလေအဲ့ဒါကြောင့်မတိတက်တဲ့လူတိတက်အောင်တော့ပြောမလို့အင်ဂျင်ကိုသူစားဆုံးမလိုက်ပါမယ်မခိုင်ရဲ့အခုလဲဒီကလေးမလေးကရန်တော်နဲ့မပတ်သက်တော့ပါဘူးပြီးတော့သူ့ကောင်လေးသူရင်းနဲ့လည်းမကြခင်လက်ထပ်ကြတော့မှာလေပြီးရင်သူတို့နှစ်ယောက်ကနိုင်ငံခြားမှာကြောင်းတက်ကြတော့မှာအဲ့တော့မခိုင်တို့အတွက်လည်းစိတ်နှောက်ရှက်မဖြစ်တော့ပါဘူးသူဘာမှတော့မပြောပါနဲ့တော့မခိုင်ရဲ့ဘာမင်းမဖြစ်ရဲ့သမီးကနိုင်ငံခြားယူရရင်ကြောင်းတက်တယ်မဟုတ်လားလေမတန်မရာတွေမှန်းလို့အဲ့လိုကြီးလုံနေတော့ဘာတွေဖြစ်လာမှမဟုတ်လို့လေသူတို့အဆင်နဲ့ညာဒီလိုမပြောပါနဲ့မမခိုင်
အင်ဂျီကိုဒီဘက်တစ်ဖက်တက်ပြင်းနေလို့မှမရတာအင်ဂျီကိုခုလိုလက်စားချေချေစိတ်ဖျောက်စိတ်တန်ရိုက်ပေးနေဘာတူလဲဆိုတာမမခန်ဒီလိုစကားမျိုးတုံးတုံးလိုက်ခဲတိတာတယ်ကလေးကိုစိတ်တန်ရိုက်ရအောင်လက်စားချေချေစိတ်ဒီပူကြီးမားလောက်လုံနေမမခန်ကိုယ်တိုင်ပဲမမခန်ရဲ့သူ့တော့မစွားပါနဲ့တော့မမခန်ရဲ့သူ့ဘွားလေးနဲ့သူထားလိုက်ပါတော့သူ့စာကိုယ်တိုင်ကသူ့ဘက်ပါနေရပဲသူ့စာဘတူဘက်မှာပါနေရမဟုတ်ဘူးမမခန်ကိုလုံနေအောင်ဟုတ်ရဲ့လားဆိုတော့တေချာပြန်စဉ်းစားကြည့်ပါဦးသူ့အမေကိုကိုလေးရဲ့ဇနီးတယောက်အနေနဲ့လေးစားမယ်စားအခုလိုစကနာထိုးနေမှာဘယ်သူကခံနိုင်ရှိတော့မှာလဲခုချိန်မှာအရာအားလုံးကနေသားကြနေပြီးသားပါမမခိုင်ရဲ့မမခိုင်အခုလိုမျိုးလေးတွားပြီးနင်းနင်းနာပြောမယ်ဆက်ပြီးတက်ခိုင်နေမယ်ဆိုရင်အချိန်ရဒီထက်ပိုဆိုးဖို့ပဲရှိတော့တယ်မမခိုင်ရဲ့မလေးသူ့လူဟာကိုကြောက်စရာလားခွေးတောင်မှဆောင်ပိတ်ရင်ပြက်ကြိုက်တတ်တယ်ရပဲမမခိုင်ရဲ့သူ့ကိုတွားပြီးစွမယ်ဆိုအချိန်ဒီထက်ပိုဆိုးဖို့ပဲရှိတော့တယ်မမခိုင်ရဲ့သူဒီရင်ထားလိုက်ပါတော့မမခိုင်ရဲ့အဲ့ပို့ပေးလို့ကျေးဇူးပဲနော်ဟုတ်လားခေးဆန်နော်မေအင်ဂျင်ညနေကြောက်ရှင်ကိုပဲလာကြုံမယ်အင်းမဟုတ်ပါဘူးအင်ဂျင်ဟောဟာလေเสี่ยวนลุ่มเหมี่ยวเสี่ยวเฮ้ยเสี่ยวเฮ้ยแล้วว่ะเสี่ยววนลุ่มเหมี่ยวเสี่ยวหยุดดิอ่ะหยุดดิเนี่ยบาลาลุกเปลี่ยนน่ะแหละอ่ะกูเอซิซิดิสกาเปาะขึ้นพี่ป่ะกูมูแล้วไม่มูใส่จิๆลินเนี่ยสกาเปาะจินเนาะเปาะบาเปาะไม่รู้แหละกูยินหนูไม่ซู้หรอกว่ะมีตาสุตัดมูก็เลยน้าเลยบาเปาะยินหนูมีตาสุดิสุสุสิเปลี่ยนเนจินพี่รอม้าก็เลยดีโลเลวัจี้ออกทาบีอมวยดิไม่สุดล้นไหนเลยหลุยเล่ละแท้มามาท้าแกไหนกูขอทุบวะมั้ยบ้าอมวยดิไม่สุดล้นไหนน่ะแหละฮะนี่อ่ะดิง่าตาโต้ทุบลงบ่วะโลง่าบาลาพี่รอโต้ทุบเนี่ยล่ะง่ามาว่ะนินทินตะโลหลุซาမျိုးไม่หอบนินตาอมวยดิไม่สุดล้นไหนโลง่าอภัยโตตัดแต่หลุตะตะมานินกู้เฉิงดิแหละง่าโหบาโลต่วยกัดเนติเลยซอง่าติงานนี่ลงก็คว่ําไม่หล่นไหนอูนี่กูจะจะง่ายเนถอดตัวดีไอ้ไอ้ก็แหละเลยนินเนี่ยบ่ามาไม่ใส่อูถ้าเจ้าดีไอ้เย็ดกูนินนิ้มหมดลงอ่ะไม่จ้อซาเนถอดตัวมาอภูยอ่ะตู้ออกตู้เตยอ่ะดิกูเนี่ยบ่าใส่ลงเลยกูอ่ะม้าฉิลุลุตะตันลงนัวตะกองลุเลยโยมีจุ่นคันเป้แก่ล่ะเนาะม้าเปลี่ยนไม่จี้ดอกอูล่ะมิ้นเนี่ยอยากจ้าอ่ะดิอะยาๆอ้าลงตะคงเนี่ยท่านมีติ่นเป้แก่ล่ะกว่าအခုပါလေသူများတွေကလော်ဝဲကြီးလောက်အုပ်ပြီးတော့ကိုယ်ကန်ထုတ်လိုက်တာတော်စမ်းညွန့်တယ်နင့်မှာအဲ့ဒီလိုမျိုးမကောင်းတဲ့အမြင်တွေရှိနေသမျှနင့်ဘယ်တော့မှအဆင်ပြေလာမှာမဟုတ်ဘူးဘာလို့အဆင်ပြေမရပါလဲအဆင်ပြေရမှာမင်းကငါမိန်းမပဲကြီးကြီးငါကဒါဆိုဒါပဲပြရမှာလေမင်းကငါမိန်းမပါဘာအဲ့လိုမတရားမလုပ်ပါနဲ့ဟာနင့်ဖဲတယ်ဗျာသမီးသမီးညွန့်တယ်နင့်ကိုချစ်ချစ်ထောက်သားစားဟဲ့တော့အမြင်လာမောင်းထောက်လိုက်ကြစမ်းနင့်ကိုမထောက်တော့ဘူးဆိုလို့ရှိရင်ရဲစခန်းရောက်ပြီးသားမတ်阿咪，阿咪到底嘞？打扰。龙那段，看不他路的，阿贝亚们贝亚妈，你那的路才衰个，我追着那啥。哦，今天出家啦，都是有，以前爱戴手表掉下来。ไอ้เอตเนี่ยยောက်ลาပြီးတော့ तू ตลอดดอกขันเนี่ยปုံเลยหลายซ้ออ่ะมีတော့ तू อ่ะตู้หยันดูแหละเนาะน้าก็เลยเลยเต็มๆๆเต็มนอกจ๋าแล้วอลุสุรานี่ได้ลุเนี่ยดาไปเลย
จ้ามาอีกแค่เราทีเดียวไม่รู้ปานไหนเอ็งจะใช่มาดูเท่าบีอ่ะกูยังน่าอุปยันปีบ้าหรือตั้งสูงเลยทีเอ็งจะรู้เปล่ามาแล้วอันนี้มาเก่าในสิ่งที่ยังไม่น่าอะไรเลย